မြန်မာနိုင်ငံဆရာဝန်များတင်ကနေပြုလုပ်တဲ့အသက်93ပြည့်ဆရာဝန်ကြီးတွေကိုပူဇော်ကတော့ပွဲနဲ့တိကိတာရန်ပုံငွေဖျော်ဖြေပွဲကိုဇွန်လ23ရက်နေ့ကမြို့သားကဆက်ယုံမှာကျင်းပခဲ့ပါတယ်။ဒီရန်ပုံငွေဖျော်ဖြေပွဲကိုကီတာတန်ဆင်ဖန်တီရှင်လို့နာမည်ပေးထားပြီး အလဖန်ဒီရှင်တွင်တဲ့အတူနိုင်ငံကျော်တေးတန်ရှင်တွေဖြစ်တဲ့ကိုင်စာ၊ဖိုးကာ၊ချိုးပြေဆုံ၊ချိုးပြုံး၊မေဆွေ၊မေခလာနဲ့ကိုနီတို့ကလာရောက်ဖျော်ဖြေပေးခဲ့ပါတယ်။ဒီဂီတာကိုတော့စန်ဒီယာတေးမြင့်တန်းကကူညီတီးခတ်ပေးထားပါတယ်။ဆရာဆေးဘကူတော့တို့က ပါပါမရှိတော့တဲ့နာစီမနောက်တမေတောင်းဆိုခြင်းတည်းလားဘုရားဒီကတော့ဟိုပွဲလုတ်တည်ပြီးရမွေးရှာတာတော့ဒါ၅ကြိမ်မြောက်ပါเนาะဆံဝင်တတိပူဇော်ပွဲကတော့ဒါဒီနှစ်ကတော့36နှစ်မြောက်ဘုရားချောက်ကြိမ်မြောက်ပေါ့ဘုရားစော်ကြီးစီဝေးတွေလုတ်ကြပြီးတော့ဟိုခေါင်းစဉ်လေးတွေကဆံဝင်မကြီးနဲ့တိုင်ပင်ပါတယ်တဲ့နှစ်မှာကျတော့အလဖန်ဒီရှင်နေလဲပါတယ်အစိုးတော်တွေအစိုးတော်ကြီးတွေလဲပါတဲ့အ
也就面不过今天这个阿龙啊被门看见了嘛阿龙在困难上赶紧撤走要加密码加招牌的你们那个下午定个你这几步做不会够你是你的金巴开不没这几天杨鹏为不会够的那趟十栋昆尼卡萨比金巴开的皮巴的那前面这几天杨鹏为飘皮不会也那么对够的那趟话你东东我替他们杨茶皮开巴的我们是农民的事业，比较大概的钱嘛来比较吧的。我嘛比较家里的不管哪里，伢的蛮得意的。比如话，阿龙是真正比伢的，不然他家过的这些对的，马路你看这样的阿龙话来公布吧。